ပြုံးနေတယ်လေချစ်လို့ပြုံးတာပေါ့ဘာကြောင့်ချစ်တာလဲမောင်လို့ချစ်တာပေါ့ဘာကြောင့်မမုန်းတာလဲသနာလို့ချစ်တာပေါ့ဘာကြောင့်သနာရလဲအရင်ချစ်လို့သနာတာပေါ့ဒါဆိုရင်ဘာကြောင့်အရှမ်းချစ်တာလဲဒါပြောရတာအေးကြတယ်ချစ်တာပေါ့အိမ်မက်ကလေးများဖြစ်နေတာလားကိုယ်ရင်မပြောရလေ